อัญญาตะควรอภิเจ้าคงเส้นเปาะปะยายินอาณาชินดอลัยยินอเมผุ่มเพียงดอลุดองลาปี่ดุญญาญีญุลุเวนปัสเสดดอลัยยะตะตาไล่แม่เพียงพระฤาบีเราสุเยชีเพพระฤาอยู่เนสนิตะคุปอบอกลามาเอกันเวเพียงเจ้าคงเส้นอัญญาตะควร Federal Democracy ลุงเงาลุยเรือเอาแต่ตัวเรือเสร็จไปFederal ตะนี่ก็เว้ตะเพียงแล่ยกงอยู่มาสาตินนี่แหละลุมะแม่คลีนเหงเลยโกยะให้ยินหน่วยเนี่ยตนายีจอจาปิดขัดเกเลยอะเป็ดแม่มูลารันอยวยจ้องตาคลีนเหงเลยฤทธิ์สะต้องหยอดที่อะเป็ดไปเกยะได้อะเพียงเสียมาຫນ້າອູ້เนี่ยลุมะแม่คลีนเหงຫນ້າເຊຈໍກູເລມະຕຍາພັນຊີຄໍສອງຕົ້ວເກດີຕະເດດໍດາກູຍັດສະລາຈີຍະລາຍົກມາລາຈີຍະລາລູ อ่อนเนี่ยจ้ะတော့မရှိပါဘူးတော့ဖက်စစ်တွေဟာဖက်စစ်ကြံမဲ့ကြံရတာမဟုတ်လားအဲ့ဒါကိုရက်ဆက်လိုက်တာလူမဆန်လိုက်တာဆိုပြီးအခုမှတရေနို့ထအံ့ဩနေကြတယ်ဟိုအဖွဲ့စီဒီအဖွဲ့စီတွေကိုတော့နည်းနည်းအံ့ဩမိပါတော့ဒီကိစ္စမတိုင်မီကလည်းကန့်ဘလူကဏီနဲ့မြိုင်းဒေသတွေမှာစာသင်ချောင်းကိုလေရင်နဲ့ပြစ်တာ မူโจချောင်းကိုဝင်စစ်ပြီးကလေးရှိစေကြောကိုတစားကံဖမ်းပြီးကလေးတွေရှိမှာပဲတယောက်ပြီးတယောက်တတ်ပြစ်တာစာသင်ချောင်းကိုလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့အချက်ပေါင်းများစွာတိခတ်ခဲ့တာတွေကြုံခဲ့ပြီးသားပါတော့ဒီဖက်စစ်တွေကိုအတနာခံနေလို့မဖြစ်ဘူးရရင်ရသလိုပြန်ချမှဖြစ်မယ်ဆိုတာအညာတခွင့်ရဲ့ရင်ထဲအသေးထဲမှာတော့ဆွဲနေပြီးသားပါတော့ ဒါကြောင့်လေအညာမှာဖက်စစ်တွေကြောင့်ပြာကျသွားသည်ဖြစ်စေအယိုးတွေတောင်လိုတုံသွားသည်ဖြစ်စေကြောက်ရွံ့သွားတယ်ဆိုတာမရှိပဲရတဲ့နီးနဲ့ရသလိုတုံးလန့်နေအောင်မယ်ဆိုတာဆက်လက်တန်တိုက်ထံပြုတ်လိုက်ပါတယ်တော့ဒီတပတ်အညာသခင်ကဏ္ဍမှာတော့အညာမြေရဲ့စီရီယမ်တွေအကြောင်းဂုံယူစွာဖောက်တယ်ချလိုပါတော့အားလုံးသိကြတဲ့အတိုင်းစီရီယမ်ဆိုတာ Civil disobedient movement လို့ခေါ်တဲ့ပြည်သူအာဏာဖိစံမှုပါတော့အာဏာယူစစ်ကောင်စီကိုအတိအမှတ်မပြုတ်ဘူးဆိုပြီးပြည်သူလူထုတရက်လုံးကအာဏာဖိစံဆန့်ကျင်ကြတယ်စစ်ကောင်စီကိုအခုမဆောင်ဘူးစစ်ကောင်စီထောက်ကုံတွေကိုအသုံးမပြုဘူးအဲ့ဒီလိုပဲပြည်သူဝန်ထမ်းတွေကလည်းစစ်ကောင်စီရဲ့လက်အောက်မှာအမှုမထမ်းဘူးဆိုပြီးရုံးမတက်ပဲရုံးထွက်ခဲ့ကြတဲ့ပြည်သူလှုပ်ရှားမှုကြီးကြောင့် စစ်ကောင်စီရဲ့ရန်ရည်အရွယ်အခုထပ်ထိမလဲပတ်နိုင်တာအားလုံးအမြင်နဲ့မဟုတ်ပါလားတော့အညာဒေသရဲ့ပြည်သူအာဏာဖိစံမှုကတော့ဒ
ตะแกกูอ่องเมียนเลยลูกပြောရမှာပါတော့လက်ရှိအချိန်ထိစက်ကောင်စီကိုအခွန်မဆောင်ကြတဲ့ပြည်သူတွေအများကြီးရှိနေသေးတယ်လို့စက်ကောင်စီထောက်ကုန်တွေဟာအညာဒေတာမှာတော့အပေကံထောက်ကုန်တွေပဲဖြစ်နေကြသေးပါပြည်သူဝန်ထမ်းအများစုဟာလဲမူလကလေးကရုံးမတက်ပဲရုံးထွက်ခဲ့ကြတယ်စီရီယမ်သူရဲကောင်းတွေရောပြည်သူအုပ်ချုပ်ရေးအာဏာတည်လာတဲ့ဒေတာတွေမှာစက်ကောင်စီလက်အောက်ဆက်လက်အမှုမထမ်းလိုတော့လာကြောင်းပြည်သူထ
ตะเจ้าเนียริมาซูสิอ้าวเฉยสิอานากะนี่ตีตุอ้าวเฉยตีตุอานากูกู้ปังหน่อยโมซีเรียมวนนั้นนี่อู้ส่องดีโจซาอ้าถုံเนจาดาริแลสิณีบาบีနိုင်ငံတနိုင်ငံဒေတာရင်တစ်ခုတင်းငိမ်ဖို့ဆိုရင်အဲ့ဒီဒေတာမှာအချုပ်အချာအာနာတစ်ခုတီးရမို့လိုပါလေမဟုတ်ဘူးဆိုရင်အာနာလေဟာနဲ့ဖြစ်သွားပြီတရားဥပဒေစုံမွေးကင်းမယ်ပြီ ကျင့်နိုင်ဖြစ်နေကြမှာအေကံမလွဲပါပဲကျုပ်တို့အညာမြေမှာစစ်ကောင်စီရဲ့အာဏာမစိုးမိုးနိုင်တော့ပဲအဲ့ဒီလိုအာဏာလေးဟာနဲ့ဖြစ်နေတဲ့ဒေတာတွေအများကြီးရှိနေပါပြီဒီလိုဒေတာတွေမှာကိတုစေတနာဝန်ထမ်းသူရဲကောင်းတွေနဲ့စီရီယံဝန်ထမ်းတွေပူးပေါင်းပြီးကိတုအုပ်ချုပ်ရေးကိတုအာဏာကိုထူထောင်နေကြတာခရီးအတော်ရောက်နေပါပြီတော့ဒီနေရာမှာအကြမ်းဖက်စစ်တပ်ရဲ့အုပ်ချုပ်ရေးနဲ့ ပြီးတုတ်အုပ်ချုပ်ရေးနှစ်ခုအပြိုင်မှုတွေရှိလာပါတယ်ဒါဟာဘလို့မှရှောင်လွှဲလို့မရတဲ့မြေပြင်အခြေအနေပဲဖြစ်ပါတယ်တော့ကြီးတုတ်အုပ်ချုပ်ရေးအာဏာတည်ရနေရာမှာအကြမ်းဖက်စစ်တပ်ရဲ့အုပ်ချုပ်ရေးဟာဘယ်နည်းနဲ့မှတည်တံ့လို့မရဘူးဆိုတာတော်လှန်ရေးရဲ့အနှစ်သာရလည်းဖြစ်ပါတယ်တော့ဒါကြောင့်မယ်ပြီးတုတ်အာဏာအုပ်ချုပ်ရေးတည်ထောင်တဲ့နေရာတွေမှာတော့လက်ရှိချိန်ထိစစ်ရာ
ဖြစ်ပါတယ်။အဲ့ဒီနေရာတွေမှာပြည်သူစေတနာဝန်ထမ်းတွေစီရီယံဝန်ထမ်းတွေနဲ့အစားထိုးပြီးခိုင်မာတဲ့အုပ်ချုပ်ရေးကိုလက်တွေ့ကြကြတည်ဆောက်ကြရမှာလည်းဖြစ်ပါတယ်။ဘယ်သူကဘယ်သူကိုအရေးယူတာမျိုးမှမဟုတ်ပဲပြည်သူအုပ်ချုပ်ရေးတည်ဆောက်မှုဖြစ်စင်တာရင်းဖြစ်တဲ့အတွက်ဝေဖန်လေးကံသူများအနေနဲ့လက်တွေ့ဖြစ်နေတဲ့လက်တွေ့အခြေအနေမြေပြင်အခြေအနေတွေကိုပဲယထာဘူရကြကြလက်ခံရမှာဖြစ်ပါတယ်တော့ကျောက်တို့အညာတခွင်းရဲ့ပြည်သူအာနာဖီဆန်ရင်းနဲ့ပြည်သူအုပ်ချုပ်ရေးတည်ဆောက်မှုဟာမအေးဝင်းစီစဉ်တာမဟုတ်လို့ဝင်းဝင်းဆိုလို့ရှင်တော့ရနိုင်မှာမဟုတ်တယ်လို့မွေးမသေးဒုံမကျိုးစီမံလို့လည်းမရပါဘူးတော့ဝင်းဝင်းကိုလိုချင်ရင်တော့ဝင်းဝင်းဖျောင်းနိုင်တာဝယ်ထုံးမှာလို့အကြံပြုပြရတယ်တော့အညာတခွေရဲ့တိုက်ပွဲတွေကတော့ဒီတစ်ပတ်မှာလဲပြီးစုရဲဘော်တွေကတော့ဖက်ဆစ်စစ်တပ်ကိုတာဝန်ကြီးကြီးတောက်တင်တိုက်ထုတ်ခုခံနေစေဖြစ်ပါတယ်လက်ရှိအနေအထားမှာစက္ကစအဖွဲ့ကြက်ကြားပုံစံယူဟာပြောင်းလိုက်တဲ့အတွက်ပြီးစုတပ်ဖွဲ့တွေဘက်ကလည်းအထိနာတာတွေရှိခဲ့ပါတယ်တော့ဘူဒလင်ပဲပြတော့ဒဇယ်အုပ်ဖို့ကြေးရွာတွေမှာလဲစစ်ကောင်စီဖက်စစ်တပ်ရဲ့အလစ်အငိုက်ဝင်ရောက်တိုက်ခိုက်မှုတွေကြောင့်ပြည်သူကာကွယ်ရေးရဲဘော်တွေကြဆုံးခဲ့ရတာတွေရှိပါတယ်တော့တခြားအရက်သားထိခိုက်တာတွေပြည်သူနေအိမ်တွေကိုဖက်စစ်တပ်ကမီးရှို့ဖျက်ဆီးတာတွေလည်းရှိနေသေးပါတော့ပေဖြစ်တုံးခံတူဖြစ်မှနှမ်းဆိုသလိုပဲအညာဒေသကာကွယ်ရေးတပ်ပေါင်းစုတွေဟာလည်းစစ်ကောင်စီတပ်စခန်းတွေတပ်ဆွဲနေရတယ်လို့အလစ်အငိုက်ဝင်ရောက်တိုက်ခိုက်ခဲ့တာတွေလည်းရှိခဲ့ပါတယ်တော့ဒီတစ်ပတ်မှာထင်ရှားတာကတော့ပလဲမြို့ဘော်ကရဲစခန်းနဲ့ထိတ်အုပ်ယုံကိုပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုတွေကဝင်တိုက်ခဲ့လို့စစ်ကောင်စီ6ဦးထဲမှနေပေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရမှုတွေများပြားခဲ့တဲ့သတင်းမှာတော့ဒါရင်ကရို့လားအထက်ချင်းတွင်းမှာဝင်းကြီးစုံမြတ်ကျော်ရင်နှန်းကိုတောင်အပီဆော်နိုင်ခဲ့တဲ့လက်တံပြောင်ခဲ့ပြီးကာလအတော်ကြာငြိမ့်သက်နေခဲ့တဲ့ကလေးခရိုင်ကလေးဝပြည်သူကာကွယ်ရေးတပ်ကကလေးဝမစင်ရဲစခန်းကိုအပီတိုင်းစီးနင်းပိမ့်ပိုင်နိုင်ခဲ့တဲ့ဖြစ်စဉ်ဟာလဲဒီတစ်ပတ်အညာ PDF တွေရဲ့အလစ်အငိုက်လက်တုံပြတ်မှုတစ်ခုအဖြစ်အားရစရာတွေ့ရပါတော့လက်နဲ့ခရမ်းတွေပါရရှိခဲ့တာကတော့အညက်ပဲပေါ့တော့အညာတခွင်ဟာမြေရေတွေကိုအင်အားအဖြစ်ပြောင်းဒ
dayari anari go makhan jin zang ne phong phi lo ya ya lat nat ne ya yin ya da lo ku khan tolan nay ya jin ha a chi ni ma hauk daw ba bu do a khu so yin a nya pi tu ana phi san mu a ne sat kaung si ana go pe phet bi a nya pi tu lu du auk chou yin ne a nya de ta federal auk chou yin rwe go tat san ya ta win shi tu rwe siria mwe nan rwe setana win nan rwe Mahamai tak pangsu tu ye ane, daza daza, tisau lanai mari to. Di lo tisau lanai ye ha, anya federal uni ye sademu celan tu ye apa, nyolim ni barai to. Kita luru apa ngale, one day kue mui ko tati apa apa yang bi, anya federal emak ko kuni peja bawang lo, tak jongai ya barai to. Anya federal, anya. 就公司的鸟